Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာတင်တဲ့ကြောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Microsoft Word 2019ထဲမှာကျွန်တော်တို့အဲဒီပေါ်နော်ဇာတ်ခွဲတွေထဲမှာကျွန်တော်တို့က formula တွက်တဲ့နည်းလမ်းကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာဗီဒီယိုဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ Microsoft Word ထဲရောက်သွားပြီပေါ့နော် Microsoft Word ကိုရောက်သွားတဲ့အခါမှာကျွန်တော်တို့ဒီဇာတ်ခွဲလေးတွေဆွဲရှင်နေဆိုရင်ဇာတ်ခွဲဆွဲဖို့အတွက် insert ကိုတော့တယ် insert ဒီဘက်ကနေပြီးတော့ table ကိုနေလိုက်တဲ့အခါမှာကြာတော့ insert table ဆိုတာရှိပါတယ်အဲ့ဒီ insert table ကိုနေလိုက်တာနဲ့ကျွန်တော်တို့ဒီလိုမျိုး insert table box လေးတစ်ပေါက်ကြားလာမှာဖြစ်ပါတယ်ကျွန်တော်တို့ကနေ number of column က9ခုယူမယ် number row ကိုလည်း9ခုယူမယ်ဆိုပြီးတော့တွက်လိုက်ပါတယ်ဒါ9ခုပေါ့နော်ပြီးရင်ကျွန်တော် okay နေလိုက်ပါတယ်ကဲဒီအနေထားရောက်သွားပြီဆိုရင်ကျွန်တော်ကနေပြီးတော့သူ့ကို select မှတ်တယ် select မှတ်ပြီးမှကျွန်တော် home ကနေပြီးတော့ site တွေကိုအကြီးသေးလုပ်လို့ရပါတယ်ဒီကနေပြီးတော့အကြီးသေးလုပ်လို့ရတာပေါ့နော်ကဲဒီလိုမျိုးအနေထားဒီဇာတ်ခွဲလေးတွေကိုအကြီးသေးလေးလုပ်တတ်တော့ရင်အကြီးသေးလုပ်တတ်တော့ဆိုရင်ကျွန်တော်တို့ကဒီနေရာမှာ number လေးတွေရိုက်ထည့်မယ်1 2 3ပြီးရင်ဒီနေရာလေးမှာ5 6ပေါ့နော်ဘာညာဒီမှာ number လေးတွေရိုက်ထည့်မယ်ဒီမှာ number လေးတွေရိုက်ထည့်မယ်နော်ပြီးရင်ဒီဘက်ဒီမှာလည်း number လေးတွေရိုက်ထည့်မယ်ဒီဘက်မှာလည်း number ရိုက်ထည့်မယ် number ရိုက်ထည့်မယ် number ရိုက်ထည့်မယ်နော်ပြီးရင်ကျွန်တော်ဒီအောက်ဘက်မှာလည်း number ရိုက်ထည့်မယ်ကဲပြီးရင်ကျွန်တော်ဒီအောက်မှာလည်း number လေးတွေရိုက်ထည့်မယ်number လေးတွေရိုက်ထည့်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီဘက်ကဟာကိုဒီဘက်ကိုပေါင်းမယ်ဒီအောက်ကဟာလေးကိုတော့လောလောဆယ်ဖြတ်မယ်ဆိုရင်ဒီအောက်မှာပါနေတဲ့စာကိုဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့က keyboard ပေါ်က delete ကိုနှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဲဒါဆိုရင်အခုကျွန်တော်တို့ဒီဘက်ကနေပြီးတော့ဒီဘက်ကိုပေါင်းချင်တာပေါ့နော်ပေါင်းချင်တဲ့အခါကျတော့ကျွန်တော်တို့ဒီ layout ထဲကိုဝင်တယ် layout ထဲကိုဝင်ပြီးတဲ့အခါမှာဒီ formula ဆိုတာရှိတယ်ပေါ့နော်အဲဒီ formula ပေါင်းလေးကြားလာတဲ့အခါမှာကျတော့ကျွန်တော်တို့ကဒီ left ဆိုတာရှိတယ်ဒီမှာ left left ပေါ့နော်ပြီးရင်ဒီကောင်လေးမှန်နေပြီဒီဘက်ကဘေးဘက်ကဟန်ကိုတွက်ချင်တယ်ဆိုရင် left ပေါ့နော် okay နေလိုက်အဲ့လို့ဆိုရင်ဒါလေးကကြတော့ကျွန်တော်တို့ကိုformula လေးတွက်ပြထားတာဖြစ်ပါတယ်เนาะကဲဒီမှာဖဲမှာလဲကျွန်တော်တို့ကလိုချင်တဲ့ color လေးတွေကိုရွေးချယ်ပြီးတော့အသုံးပြုလို့ရတာပေါ့နော်ကဲဒါဆိုရင်တွက်ပြပြီးတော့ဒီဘက်ကဒီအောက်ကဒီဟာလေးတွေကိုတွက်ချင်တယ်ဆိုရင် formula ကိုနှိပ်လိုက်formula နှိပ်လိုက်ပြီးတော့ဒီ above ဆိုတဲ့ဟာလေးကအပေါ်ကဟာကိုညွှန်းထားတာပေါ့နော်ကျွန်တော်ကဒီဘေးဘက်ကဟာပဲတွက်ချင်တယ်ဆိုရင်တော့ left left ဆိုပြီးတော့ရိုက်ထည့်ပေးရမယ်ပြီးရင် okay ပေါ့နော်ဒီဟာရဲ့ဒါရဲ့ဒီလေးခုကိုပေါင်းလိုက်တာ148ခုဖြစ်တော့တာပေါ့နော်ဒီပြီးရင်အောက်မှာဒါလေးတွေကိုကျွန်တော်တို့ကနေပြီးတော့ formula တွက်ချင်တယ်ဆိုရင်ဒီနေရာလေးမှာ left ပဲရေးပေးရမှာဖြစ်ပါတယ် left ပြီးရင် okay နေလိုက်ပေါ့နော်sorry formula left ပေါ့နော် left left ပြီးရင် okay နေမယ်ပြီးရင်ကျွန်တော်တို့လည်းဒီအောက်ကဟာမှာ259ခွန်ပေါ့နော်အဲ့ဒါလေးကို formula လေးတွက်မယ်ဆိုရင်ကျွန်တော်ဒီဘက်မှာleft left လို့ပဲရိုက်ထည့်မယ် okay နေမယ်ပေါ့နော်ကဲဒါကတော့ကျွန်တော်တို့ဒီဘက်ကဘေးဘက်မှာရှိနေတဲ့ဟာကင်းကနန်းလေးတွေကိုတွက်ချင်းဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီနေရာမှာဒီဘက်က formula လေးတွေကိုကျွန်တော်တွက်ပြီးသွားပြီပေါ့နော်ဒီအောက်ကနေပြီးတော့အောက်ကိုကျွန်တော်တို့ကနေပြီးတော့တွက်ချင်တယ်ဆိုရင်ဒီနားလေးမှာကာဆာရှာမယ်ကာဆာရှာပြီးရင် formula ကိုရေးမယ် formula ပြီးရင်ကျွန်တော် above ကိုနေပြီးတော့above ဆိုတဲ့ဟာလေးအပေါ်ပေါ့နော်အပေါ်ကဟာလေးကိုတွက်ချင်တယ်ဆိုရင်ဒီမှာ above ဆိုပြီးတော့ရေးထားတယ် okay နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီဘက်မှာတွက်ပြီးသားဖြစ်သွားပြီပေါ့နော်သူ့ကို color လေးတစ်ခုချင်းချင်တယ်ဆိုရင် right click ထောက်မယ် select မှတ်တာကတော့ဒီနေရာမှာကာဆာကိုဖိပြီးတော့ left click ကိုဖြည့်ဆွဲလိုက်လို့ရှိရင် select ဝင်တော့ right click ထောက်ပြီးတော့ကျွန်တော်တို့ဒီနေရာလေးမှာတစ်ခုခုပေါ့နော်မိမိတို့လိုချင်တဲ့ကာလာလေးတစ်ခုခုကိုချိန်မယ်ချိန်ပြီးတော့ဇလုံးကာလာကိုပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရပါတယ် home ထဲမှာပဲကျွန်တော်ဒီကနေပြီးတော့လည်းပြောင်းလို့ရတယ်လို့ဒီဘက်မှာဆိုရင်သူနဲ့ live ဖက်မဲ့ကာလာလေးတွေကျွန်တော်ယူလို့ရတာပေါ့နော်အနီရောင်ဆိုရင်လည်းအနီရောင်ယူလို့ရတာပေါ့နော်ပြီးရင်ကျွန်တော်ဒီဘက်ကဟာလေးကိုကျွန်တော် formula တွက်မယ်ဆိုရင် layout ထဲကိုတော့မယ် layout မှာ formula ဆိုတာရှိတယ်အဲ့ဒီ formula ကိုကျွန်တော် okay နဲ့လိုက်
formula ဒီနေရာမှာတခုတတိထားမှာက ABOB above ဆိုတာဖြစ်ရမယ် okay နေလားဒီနေရာမှာလဲသူက formula above ဆိုတာဖြစ်ရမယ် okay နေလားဒီနေရာမှာလဲဒီဟာလေးတွေအကုန်လုံးပေါင်းမယ်ဆိုတော့ formula above ဆိုတာဖြစ်ရမယ် okay နေလိုက်ပေါ့နော်ကဲဒါလေးတွေကကျွန်တော်တို့အတွက်ဘာတွေလုပ်ပြီးတော့လဲ formula လေးတွေတွက်ပေးပြီးတော့ပေါ့နော်တွက်ပေးပြီးရင်ကျွန်တော်ဒီဇာတ်ခွဲလေးတွေကိုမလို့ချင်ဘူးကျွန်တော်တို့ကဇာတ်ခွဲလေးတွေကိုဘာလုပ်မလဲဇာတ်ခွဲကိုပုံစံဒီ text စာသားအနေနဲ့ပဲထားခဲ့ရှင်လဲဆိုရင်ဒီဘက်မှာရှိတဲ့ convert to text ကို select ဟိုပါပေါ့နော်လုပ်ပေးရမယ်ပေါ့နော်ဒီနေရာမှာဒါလေးတွေကိုအကုန်လုံး select မှတ်မယ် select မှတ်ပြီးတော့ convert to text ကိုနှိပ်မယ်နှိပ်တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီမှာ tabs ရှိမယ် paragraph ရှိမယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ tabs နဲ့ပဲ okay နှိပ်လိုက်ဒါဆိုရင် tabs ကိုရွေးပြီးတော့ okay နှိပ်လိုက်လို့ရှိရင်သူကတခါတည်းပါဖြစ်သွားပြီလဲဒီဇာတ်ခွဲလေးကပျောက်သွားတယ်ဇာတ်ခွဲလေးကပျောက်သွားပြီးတော့ဇာတ်ခွဲလေးကပျောက်သွားပြီးတော့စာတွေပဲကြံခဲ့ပါဘူးနော်ဟုတ်ကဲဒါဆိုရင်တော့အခုကျွန်တော်ဒီနေရာလေးမှာဒီဒါလေးကိုပြန်ပြီးတော့ select မှတ်တယ်ပေါ့နော် select မှတ်တဲ့အခါမှာအခုနက design ဆိုတဲ့ဟာလေးကမရှိတော့ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနေပြီးတော့ဒီဇာတ်ခွဲကိုဖျက်လိုက်တဲ့အတွက်ဖြစ်ပါတယ်အဲ့ဒါလေးတွေကိုကျွန်တော်ကနေပြီးတော့ပြန်လိုချင်တယ်ဆိုရင်နီလန်တစ်ခုကဒီကောင်လေးရောပေါ့နော်ဒါ undo control z လုပ်လိုက် control z လုပ်လိုက်တဲ့အခါမှာကြာတော့သူကနေပြီးတော့ဒီမှာcontrol z လုပ်လိုက်တဲ့အခါမှာကြာတော့ဒီနေရာမှာ layout ဆိုတာရှိတယ်အဲ့ layout မှာ convert to text ရှိမယ် convert to text ကဲဒီနေရာမှာကျွန်တော်နောက်ထပ်ဒီကောင်လေးကိုပြန်ပြီးတော့ convert to text လုပ်မယ်ဆိုရင်ဒီနေရာမှာconvert to text လုပ်လို့ရတာပေါ့နော်ပြီးရင်ကျွန်တော်တို့နောက်ထပ်ဘာတွေလုပ်လို့ရလဲဆိုရင်ဒီနားလေးမှာ select မှတ်ပြီးတော့ကျွန်တော်တို့ဒီtable လေးတွေထည့်လို့ရတယ် insert below ပေါ့နော် insert below ဆိုတာကြတော့ဒီနှစ်တန်းရဲ့အောက်မှာထည့်ရှင်နေဆိုရင် insert below နော် insert below ဒီဘယ်ဆုံးမှဆိုရင်တော့ဒါလေးနေလိုက်ဒီ1 2 3 2 5 3ရဲ့အောက်မှာထည့်ရှင်နေဆိုရင် insert above ကိုနှိပ်လိုက်ပေါ့နော်အဲ့လိုမျိုးပေါ့ဒီလိုမျိုးတွေဒီဘက်မှာဒီဇာတ်ဒီ row လေးတွေထည့်တာရယ်နောက်ပြီးတော့ column ထည့်တာရယ်ပေါ့နော်column ထည့်တာတွေကလည်းဒီမှာဒါဆိုရင်ဘယ်ဘက်မှာထည့်မယ်ဆိုရင်ဒီဘက်ထဲကိုဝင်လာမယ်နှစ်ခုဒီနှစ်ခုပြီးရင်နောက်ထပ်ဒီမှာ column တစ်ခုထည့်မှာပေါ့နော် insert right insert left ပေါ့နော် left ပြီးမှကျွန်တော်တို့ကနေပြီးတော့သူ့ကိုလိုချင်တဲ့အနေအထားလေးတွေကိုကျွန်တော်တို့ပြန်ပြီးတော့နှိမ့်လို့ရတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီဇာတ်ခွဲမှာဒီ row ထည့်တာရယ် column ထည့်တာရယ်ကိုလည်းသိသွားပြီပေါ့နော်ပြီးရင်မလိုရတဲ့ဟာလေးတွေကိုကျွန်တော်တို့ကနေပြီးတော့right click ထောက်မယ် right click ထောက်ပြီးတော့ insert ဆိုတာတော့ဒီမှာဒီမှာလေးထည့်လို့ရတယ် insert above ဒီလိုမျိုးပေါ့နော်အဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ကနေပြီးတော့ဇာတ်ခွဲတစ်ခွက်ပဲရှိတယ်အဲ့ဇာတ်ခွဲတစ်ခွက်ကိုကျွန်တော်တို့ကနေပြီးတော့ဇာတ်ခွဲနှစ်ခုဖြစ်အောင်လုပ်မယ်ဆိုရင်ဒီမှာ split table ဆိုတာရှိပါတယ် split table ကိုနှိပ်လိုက်တဲ့အခါကျတော့အပေါ်မှာဇာတ်ခွဲတစ်ခုအောက်မှာဇာတ်ခွဲတစ်ခုဆိုပြီးတော့သူကဇာတ်ခွဲနှစ်ခုဖြစ်တော့တာပေါ့နော်ဇာတ်ခွဲလေးကရပြီဒီမှာဇာတ်ခွဲဒီမှာတစ်ခုအပေါ်မှာတစ်ခုအောက်မှာတစ်ခုပေါ့နော်ဇာတ်ခွဲနှစ်ခုဖြစ်သွားအဲ့လိုမျိုးတွေခွဲချင်တယ်ဆိုရင်လည်းခွဲလို့ရတာပေါ့နော်ဒါဇာတ်ခွဲခွဲတဲ့နည်းလမ်းလေးပြောပြတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီဘက်မှာနောက်ထပ်မလိုအပ်တဲ့ဟာလေးတွေကို live ဖြတ်တဲ့ဟာတွေလည်းရှိပါတယ်ဒီ table တစ်ခုကိုဖြတ်လိုက်မယ်ဆိုရင် delete table နဲ့ဖြတ်လိုက်ပေါ့နော် delete cell delete column delete row delete table ဆိုတာကျွန်တော်တို့ဒီ table ဇာတ်ကိုတခါတည်းဖြတ်လိုက်တာပဲဖြစ်ပါတယ်ကဲပြီးရင်ကျွန်တော်ဒီမှာ design လေးတွေနဲ့လည်းပတ်သက်ပြီးတော့ကျွန်တော်နည်းနည်းရှင်းပြသွားမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်ဒီဒါ automatic သူကပါလာပြီးသားပေါ့နော်ဆိုင်ကဲဒါဆိုရင်ဒီနေရာမှာကျွန်တော်ကကိုလိုအပ်တဲ့ဇာတ်ခွဲလေးတွေကိုဒီမှာရွေးချယ်ပေးလို့ရတာပေါ့နော်ဒီဘက်မှာဆိုရင်လည်းဒီမှာမိမိတို့လိုချင်တဲ့ဇာတ်ခွဲ automatic သုံးပြီးသားလေးတွေပေါ့နော် automatic လုပ်ပြီးသားလေးတွေကိုကအလိုက်သင်းသုံးယုံပဲပေါ့နော်ဒီကောင်လေးကိုဒီမှာတစ်ချက်ရှာမယ်ကာစာကို enter ခေါက်enter ခေါက်ဒါမျိုးလေးတွေလုပ်ပြီးတော့အသုံးပြုလို့ရတယ်ပြီးရင်ဒါလေးကိုကျွန်တော်တို့ကနေပြီးတော့ဖြတ်ချင်တဲ့ဆိုရင် delete
cell delete cell column delete လုပ်လိုက်ပေါ့နော်ကဲဒီအနေထားလေးတွေပေါ့နော်ဒါဇာတ်ခွက်လေးတွေကိုသူ automatic ဆွဲပြီးသား design လေးတွေကိုကျွန်တော်ယူသုံးခြင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ရဲ့ပြက်ကလေးတွေလုပ်တဲ့အခါမှာကြတော့ဒါလေးတွေကအသုံးဝင်လာတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ shading အနေနဲ့လည်းကျွန်တော်အသုံးပြုလို့ရတယ်ဒီဘက်ဒီမှာနော် select မှတ်တဲ့အခါမှာကြတော့ဖြည့်ပြီးတော့ select မှတ်ရတယ်ဖြည့်ပြီးတော့ select မှတ်ပြီးတော့ကျွန်တော်လိုချင်တဲ့ shading လေးတွေကိုထည့်မယ်ဟောဒါကြတော့ဒီ one color လေးတွေပေါ့နော် one color လေးတွေလည်းကစားပေးလို့ရတယ်ဒါကြတော့သူမှ automatic ပါလာတဲ့ဟာလေးတွေဖြစ်ပါတယ်ကဲပြီးရင်ကျွန်တော်တို့က border style လေးတွေကိုလည်းရွေးချယ်ပြီးတော့အသုံးပြုလို့ရတယ်အများကြီးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာအသေးစိတ်ရှင်းပြအောင်မှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုကတော့အဓိက formula ပေါ့နော် layout တွေက formula ဆိုတဲ့ဟာရဲ့ convert to text ဆိုတဲ့ဟာလေးတွေအဓိကကတော့ဒီ formula 20လေးတွေကိုတည်သွားဖို့ပဲအရေးကြီးပါတယ်ဒီ formula 20လေးတွေကိုတည်သွားပြီဆိုရင်တော့ကျွန်တော်ကနေပြီးတော့ဒီ Microsoft Word မှာလည်းစင်းစရာလေးတွေကိုကျွန်တော်တွက်ချက်လို့ရတာပေါ့နော်ဒါဆိုရင်တချို့ Microsoft Word ကိုအသုံးပြုပြီးတော့စင်းစရာတွက်ချင်တယ်ဆိုရင်ဒီ formula နဲ့တွက်ပြလို့ရပါတယ်တကယ်တော့ကျွန်တော်တို့ကနေပြီးတော့ဒီformula တွေကိုတွက်တဲ့အခါမှာကြတော့ Microsoft Word Excel PowerPoint ဆိုပြီးတော့သုံးခုထည့်ကကျွန်တော်တို့ကနေပြီးတော့ Excel နဲ့တွက်ပေးရမှာဖြစ်ပါတယ်เนาะ Excel ကြတော့သူကစင်းစရာတည်တန်းကိုတော့တာဖြစ်တယ်ဒီ Microsoft Word ကြတော့ဒီအဓိကတော့စာရလုပ်ငန်းအတွက်ပဲသုံးတယ်ပေါ့เนาะဒါပေမဲ့တောင်းတန်ရုံ formula လေးတွေကိုကြတော့ဒီ Microsoft Word မှာနည်းနည်းပါးပါးတွက်လို့ရတာပေါ့နော်ကဲဒါဆိုရင်တော့ဒီ formula နဲ့ပတ်သက်ပြီးတော့အနေချင်းလေးသိမယ်လို့လည်းယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာကိုကြားနှစ်သက်တဲ့ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye